Hello, CNBB Family Mitazuri Alombe, Miglanya Jalibakna, Snoy Big Boss Ration Channel, Tons and Ibe Pialet Josu Libarakna, Dinage, no Auto Bala, Nasakuni, any one, 1027 PA, Nyabai, the Lady Gujon, Tisapichima, no? Okay, General Proposal Louis to Shin Trentombo, Tring on Tomon, General Salam, no? Smart in the Bogaro, Mauri, Sikula, the Anzia Sichango, Taikai Kayabi, then a Kamia, Tizia Miss Dreamapipare, and all. Kini pinen miauri mugo sekula di sekangsi I, anzia sejane tolan I pemandu pegu, mana ye mana autoban nasa cawen ni ka asha lama jitu ni ada, titu type pepe buake jang tiya bari ni, ayah ni sambung mana, time bayar si lene kian ni ada mah awam piara time mana, ni ramu, elo anzia sejang orang mana, terus piang kau ni le kau lagi mana, mah kau busu ni le lupa mana terus, oh, macam cuci kan ni ada ni thama siapa mana. Tadi tren itu bawa ke arah, kami yang jis kami terlalu di set PDF sniper TV, na uti song sura tren itu berpihak pada. Nampak tren itu bawa ke arah, cuba kau tu set sejango main sura pihak tak kamu sekarang si tetap set u, miosa pihak pihdu ngau pansi tetap dua lelu biawa, no set aga. Si kiri aga pihdu lelu ku pansi tetap dua lelu, pihdu tu aga si kiri thong thare maini mi binti thare, u ini juga aga sebut nade muda tiang ni telah pan muda na u tak kaya le. Soiman mah pelajar lah, mana? Ini lah sekarang siapa, lah sekarang tuh bisu ni mana, mana? Alam itu jadi ada tapian ni lah, ada thousand lupa ni, mana? Kau cuma lah di PDF tapoi ye, main sesuai kayak muzak, tetap setau setau di mana di, terus di sekarang tuh lecima, di semua tuh lepas, mana? Di nengah cenderung memapi ye, mana? Di kongzino ni ya, alat itu ni mah tapi impian jalan masih, mana? Ini lah, ini lah bahan tetap sesal lesu lah, suizin tetap sesal lesu tu ya, mana? Pihak dekau kau le suizin ni, mati ada bidua lekam apa, mana? Suizin ni mati ya. Cari dua nak bayar mah di Swedia nak pinjam cari apa memeh, kau macam mana kau sendiri pun, khusus leh di Swedia di sekarang siapa pinjam itu tenjo leh ni dah leh siapa pun, dah leh belum yuk sini pinjam leh surat pinjam dah leh terini cari nak hujilah, sekarang siapa ye cik kau sendiri wenca mahu beri bantuan di bantuan kau kau ni ya, tetapi tu Swedia wenca wenca mahu lengan aku ye cik wenca mahu kita macam, auto panas naya mah cina kebari, tapian senjeng misri sri sri jen. แล้ววันนี้นะช่วยเนี่ยช่วยเจ้าเนี่ยพี่เราเด็กนู้นเป็นยาพิเศษเนี่ยช่วยเจ้าก็ไม่ได้มีนิมพิเศษอย่างเช่นเนี่ยตัวหลังเจ้าเนี่ยยังวันเจ้ามาพี่เราอยากรู้ตามยี่ท่าว่าเลยสิ่งสิ่งที่ทุกอย่างเจ้าอยากรู้หลังเสียไม่ใช่เป็นช่วยยังวันลุงลุงไม่อยากรู้ยังมาเนี่ยเวลาไม่เต้นท่ายังไม่มาปองเตียวเนี่ยไม่สั่งเรียกพี่ยังไม่คุณรังเวลุลุช่วยเปลี่ยนยังเองค่ะแค่มิวส่งจงอะไรช่วยเจ้ามาบอกสิได้ไม่อยากรู้น้องเป็นช่วยเ
ီရွှေရောင်းဝယ်ခြင်းလုပ်ငန်းလိုင်စင်မပါဘဲရွှေရောင်းဝယ်ခြင်းဝန်ဆောင်မှုလုပ်ငန်းမပြုလုပ်ရ။လိုင်စင်ရှိတာသူများမယိုးမပြောင်းရွယ်ချက်ဖြင့်တန်ဆဲမဲ့မြပေးပြီးရွှေစည်းနှုံးတက်ရန်မပြုလုပ်ရလို့ထပ်မံတားမြစ်ထားပါရယ်။လက်သက်တူးရွှေရည်ညွှန်းစေးသက်မှတ်ရေးကော်မတီကိုအောက်တိုဘာ24ရက်နေ့မှာဖွဲ့စည်းခဲ့ပြီးစစ်ကောင်စီရဲ့တရားစတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမင်းသူကဥက္ကဋ္ဌအဖြစ်တာဝန်ယူပြီးမြန်မာနိုင်ငံတော်ဘူဗန်ဒူဥက္ကဋ္ဌကဒုတိယဥက္ကဋ္ဌအဖြစ်ပါဝင်ကသက်ဆိုင်ရာညွှန်ကြားမှုချုပ်တွေကအဖွဲ့ဝင်အဖြစ်ပါဝင်တယ်လို့သိရပါတယ်။ကဲဒီလိုမျိုးနော်ရွှေနဲ့ပတ်သက်တဲ့ဟာကိုတို့ကထိန်းချုပ်ခြင်းနေပေမဲ့လည်းဘလို့ပဲထိန်းချုပ်ထိန်းချုပ်ပေါ့နော်။မောင်ခုစတဲ့ဈေးကွက်ကြီးတစ်ခုပေါ်လာမယ်ဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါနော်။အဲ့တော့ရွှေဈေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကြုံမြင့်မြင့်ဘယောင်ဘယောင်ဘယောင်စားဘလို့မျိုးကဘာလောက်ထားလဲဆိုတော့ချက်တော့နားထောင်ကြည့်လာအောင်နော်။တက်မဲ့ရင်းညွန့်ပေါက်စည်းတဲ့အပြင်မှာရောက်နေတဲ့ဈေးက35သိန်းသိန်းနဲ့ဆိုတော့ကွာဟနေတဲ့အခါ။အဲ့ဒါကြောင့်ဆိုရနေတယ်မထိတ်လို့မရတော့ဘူးဆိုဖြစ်လာတယ်ဥဒမလောဘသားတွေပေါ့ဗျာအဲ့လိုဖြစ်လာတာမထိတ်လို့မရဘူးဖြစ်လာတယ်ပြောရရင်တော့ရွှေစင်းနဲ့ရိုက်ထုတ်ပြီးဈေးကိုချမ်းသာအောင်လုပ်ကြရည်ဆိုရှင်ဒီဟာမျိုးကခင်ဗျာရွှေမှာရှိတယ်ဒေါ်လာမှာရှိတယ်အင်ချမ်းမြေမှာရှိတယ်လူကကိုယ့်ကိုချမ်းသာအောင်လုပ်တဲ့နည်းလမ်းတွေအဲ့ဒီနည်းတွေနဲ့လုပ်ကြတယ်အဲ့တော့ဒါကြောင့်မလို့ဆိုရမနေရတော့ဘူးနင်းတော့ဝင်ထိတ်တော့ရှင်းပြရင်တော့အစကတည်းကကိုယ့်ကိုကောင်းကောင်းမတမအာဇီဝကြကြမှန်မှန်ကန်ကန်နဲ့ကောင်းကောင်းမလုပ်နိုင်မယ်ဆိုရင်အစိုးရဝင်ထိတ်စရာအကြောင်းမရှိဘူးထိတ်တော့မှထိတ်တာကိုမှားပါတယ်လို့ထားပြောရင်တော့ရှင်းရှင်းလေးပဲအစကတည်းကခင်ဗျားတို့တွေပြောတာလုပ်ခဲ့ကြပါလားလို့ပဲကျွန်တော်ပြောချင်တယ်ဒီကိစ္စမှာအစိုးရမှန်တယ်လို့ပြောတာမဟုတ်ဘူးအစိုးရဝင်ထိန်းတာကိုကျွန်တော်ကြိုက်တဲ့ထဲမှာမပါဘူးဒါပေမဲ့ထိန်းပြီဆိုကြတဲ့ခင်ဗျားတို့တွေအသုံးမချလို့ထိန်းတာဒါရှင်းနေရပဲဝင်ထိန်းတယ်ဆိုတာခင်ဗျားတို့တွေအသုံးမချခဲ့လို့ထိန်းတာခင်ဗျားတို့ကိုယ်တိုင်ရွှေစည်းကိုမချိမဆန့်နေတခါတည်းဟိုရိုက်ပြီးတော့ကစားဖို့ကြိုးစားတဲ့အုပ်စုတွေကြောင့်ဖြစ်တာနော်အစိုးရအနေနဲ့ကတနာလို့ညာတာလို့တချို့ရွှေသတိတွေပြန်လွတ်ပေးခဲ့ပြီးပြီပြန်လွတ်ပေးခဲ့ပြီးပြီလုတ်ချင်ရင်ခင်ဗျားရွှေစည်းပိုင်ချင်းသတိတွေအကုန်လုံးဆွတ်စီလိုက်ပြီးအကုန်လုံးထောင်းထည့်လိုက်ရတယ်တချို့မချိမဆန့်လုပ်ထားတာရှိတယ်အခုကျွန်တော်တို့ရွှေသားလို့ဝယ်ဆိုအရောတဲ့လက်ခါဆိုခေါင်းစဉ်အောက်ကနေလှက်ပတ်ယူတယ်ဒီလိုမရရင်ဟိုလိုယူဟိုလိုမရဒီလိုယူတယ်လှက်ပတ်ယူတာရွှေရွှေလာဝယ်တဲ့သူတွေချင်းလို့ဆိုလှက်ပတ်ယူတယ်ပြီးရင်ရွှေတိုင်းတဆိုင်ကရောင်းတဲ့ရွှေတိုင်းရွှေနောက်ရွှေတိုင်းတဆိုင်ကမဝယ်ဘူး
啊，不老皮的，伢老皮的标的，谁买了谁呢？肚里出的，我叫了，谁肚里呢？差价的，那没几呢。谁做了谁肚，谁做了挂了地方米不变，谁挂了地方米都变，谁谁弄啊？第三要那后三毛，第三那么看后三那么看，变谁要了来看？啥子皮毛呀？就是皮都露露不嘛？不老高贵是我们来说，来百姓拿来看，家拿来看就是。嗯。收下来嘛，你那个物价，皮都皮店没么看来收，收下来皮都啊，二来二多来面来看，收啊文台一路啊，文台那看就是，我叫了，收下伢老超贵那种叫。啥的呀？没超过这些，啥的过过油子啊，他妈就我讲讲，真的讲老板啦，过年啥的呢？老陆家吧，哪路的就条件？哎呦，学的太多了，面就那三米高的，一进来看到三米高的，就那扛的没细吧，扛的没细吧，就那这个。收入大吧，就说看伢路，有啥我面高的，就那么有啥也讲不起，我说就那太米的皮嘛，就那面上 CY 给伢是那个偏 C 部就啥的，哎，就那米大肚皮的不是有，就那哎呦，尾巴上的套边的，这边是在标嘛，就那大，就那讲的叫偏的。就是说，看伢都标了，看伢都水的嘛的，水的车的标的等，标开的等来标我们听，后头也看见了。就那标记啊，就那标嘛，看伢都慢的，水老高大的，看伢都慢的，看伢都慢路，所以问题呢，看伢都慢，所以铁路上没有看伢都，新的，他有新的标了，看伢都慢的紧，所以铁路没进来。慢干到老老的了，老干。都拍摄不拍呀？老老现在老的了，铁路没有老的了。那嘛都没有，所以铁路铁路干了没干，老了没老，我操！所以那个的都话都让北站那家注意的给在。都啊，都让后路问干的呢，啊，不要看呀，一路啊，不要看呀，过来，都是问听的，都不要看啦，啊，不要看的呀，是不是？啊，别听看的啊，表总么个嘛，狗尾的嘛，白吧狗尾的嘛，属于表人家叫对呀，咱们，学他妈的老板，老板早带不着，嘛，基本上我看见嘛，西方项目就当你叫了，不怎么超标，叫了皮子路叫了，哎呀，面那边面的，啊，所以啊，我就那叫了，我啊，学的点了，所以啊，东家，他所以啊，叫了点了，都提了，学破的用了，咖啡色的、米的、面的，是吧？那卡路当。哎，你没来，你来是来的，看到了，包了呗。刚才俺的学生办签子，天天都过都蛮干的，露天。俺还要，俺家还要，爸爸跑大不露开。没地收呀，把别人家。哎，蛮干的天，看人家打的气，蛮干的天。啊，起来吵吵，被这种跟别人找搞老多不收呀。苦，考试看的天蛮怎么样？哎呀，蛮干，蛮大做。俺如果他妈自己家露开的话，跑大俺都爸爸露开一挂说，哎，俺说谁谁的起来这种当机比，看到代表看到学生办签子，三楼去怎么样？看到办签子我比都露木了。对喏，把阿哥为了生活呢喏，这没得么咯，露木啦，就那里边没嘛，现在在水里过路，露木啦，看伢路，就那里头太长了，就那开价，看伢路挤啊，等于话不露木，太长了，就那些老家的地老家都出不来的，地老家入不来的，看伢路等慢那天，过过慢那天，喏，看伢路不好的路开来呀，伢一把呀，表年磨完的，看伢路路开来也是路开路嘛，所以要别别。我带老几些货没带，他看嘞，我有当晚没带出来，他看嘞，不是你帮帮了我，那土不就咋了？他嘞来吵他呗，这里，别弄，别弄你来接，包你也来来工嘛，喏，毕竟我谁看嘞看嘛，吵他嘞，这里你吃了的，教室也一个人留着的，也是这里留的，这里留看嘛，哎，留没留开家中，留开比如留家，我在苏阳问太秘书嘛，苏阳必定接的嘞，郭阳嘛必定的，这里没定有，我郭阳嘛必定的家苏阳，家吧，喏，哎喽，哥哥人有打算留留开留些，爸妈看嘛。地苏亚文听他们的，就拿来问苏亚文听他们在乎。咱们苏亚文听没听过来呀？听过来呀？地路听嘛，亚文路偏哪里还一家？就那几米多，看那路念嘛咯，看那路地路包着给路开嘛咯，看亚包路就那。这咱那周边比如说吧，喏，哎咯，地区在那不得来喏，就到这里啵喏，给人家追下吧喏。周边那股标的哈里啊，都啊，出哈里，慢点老慢慢，苏边边嘞，把阿古边先搞你来啵喏。เราไปพี่บอกว่าเนาะชีวิตการเนาะมาเที่ยวชมลมยาวเนาะชีวิตจะเอาไหมปีตุลีอาปูพี่เราดูเขาเอาตัวไหนนะเนาะปีตุลีอาที่เราแท้กงสินเราแท้แท้เดชเนาะตีจับเอาเนาะปีตุลีแล้วบอกยาวแล้วมาตัวเจ้าสมบ่เนาะไอ้ตัวตามยุคเชนลีจะรู้ตัวเองพี่บอกเนาะเขาไปชมเราแท้บ่เนาะที่ตั้งชีเย่ที่ทำมาคู่พันอะไรกิจการเนี่ยเปิดตับอยู่เนาะกูสิต้องจะทำอะไรปีตุลีชนะเราจีเอาเนาะดูเนี่ยพี่เลยไม่เอาไหนกูอาไปเท่าขันเนี่ยดูเด็กนี่เนี่ยสบีเท่าขันเต้นเดล่าสุดากูလုံးဝကိုစဉ်းစားမဲ့အချိန်ကိုရောက်နေနော်အာနာရှင်ဦးတန်းရွှေရဲ့တမက်ဒေါက်တာနေစိုးမောင်အာနာရှင်ဦးတန်းရွှေရဲ့တမက်ဒေါက်တာနေစိုးမောင်ကိုစစ်ကောင်စီကဖမ်းဆီးထားတာအလုံးတိမှာပါအောက်တိုဘာလ၈ရက်နေ့မှာသူ့ရဲ့လူမှုကွန်ရက်မှာပေါ့နော်သူ Life Free Sardan ပါတဲ့ T-shirt အင်ဂျင်နဲ့မန္တလေးမြို့ရိုးကျုံးမင်းမှာရိုက်ထားတဲ့ဓာတ်ပုံကိုသူ့ရဲ့လူမှုကွန်ရက်ပေါ်မှာတင်ပေးခဲ့တယ်သူ့ရဲ့ Facebook လူမှုကွန်ရက်ပေါ်မှာအဲ့ဒီကိစ္စနဲ့ပတ်သက်တာလားပတ်သက်ပြီးတော့ပေါ့နော်ဒီစူပူလှုပ်စော်အောင်အဲနိုင်ငံတော်စူပူအောင်လှုပ်စော်တယ်သူ့ရဲ့ Facebook ကနေလှုပ်စော်တယ်ဆိုတော့အကြောင်းပြချက်နဲ့မင်းအောင်နိုင်ကအဲအော်တိုဘာလ24ရက်နေ့မှာဖမ်းဆီးခဲ့တာဖြစ်ပါတယ်ဒေါက်တာနေစိုးမောင်ကလည်းတာမန်ပုဂ္ဂိုလ်မဟုတ်ဘူးเนาะဒ
ဒေါက်တာနေစိုးမောင်ရဲ့အဖေကကာကွယ်ရေးဒုဝန်ကြီးလုပ်ခဲ့တာနေဝင်းလက်ထက်မှာအဲ့တော့ဒေါက်တာနေစိုးမောင်ရဲ့မျိုးရိုးကလည်းစစ်တပ်ကစစ်ခေါင်းဆောင်တွေမျိုးရိုးပဲသူ့အဖေကိုယ်တိုင်နေဝင်းလက်ထက်မှာဒုကာကွယ်ရေးဝန်ကြီးလုပ်ခဲ့တယ်ဒေါက်တာနေစိုးမောင်ကိုယ်တိုင်လည်းစစ်ဒီစေးဘက်ဆိုင်ရာမှာဆရာဝန်တာဝန်ကိုထမ်းဆောင်ခဲ့တာအဲ့တော့တော့ဦးတိုင်းရွှေရဲ့မြည်စတဲ့ဖြင့်ဒီစစ်ဘုံချုပ်တည်းရဲ့မျိုးရိုးအစဉ်ဆက်ပဲဖြစ်တယ်နော်အဲ့တော့ဒီလိုမျိုးလူတယောက်ကိုဘာဖြစ်လို့ဖမ်းဆီးတာလဲနောက်တစ်ခါဒေါက်တာနေစိုးမောင်နဲ့အတူဒီပရိဒ်လိုက်လုံနေတဲ့ဆရာဝန်17ဦးကိုပါစစ်ကောင်စီကဖမ်းဆီးထားတာနော်23ရက်နေ့မှာဖမ်းပြီးတော့24ရက်နေ့မှာစစ်ကောင်စီကထုတ်ပြန်တယ်အဲ့တော့လက်ရှိမရောက်နိုင်အာနာစသိန်းတဲ့ကဒီနေ့အချိန်ထိစစ်ဘုံချုပ်တည်းဘလောက်ဖမ်းခံထိွားရည်နော်ငကိုပြန်ပြားရေးဝင်ကြီးဦးရထုတ်တော့နော်အများကြီးပဲဖမ်းလာတာစစ်ဘုတ်ချုပ်တွေဖြုတ်ထုတ်တက်ကိုလုံးဝလုတ်ပြစ်တာဘလို့ပုံစံလုတ်ပြစ်တယ်လက်ရှိမင်းအောင်နိုင်တဲ့အပေါ်မြင့်တဲ့စစ်ဘုတ်ချုပ်မရှိဘူးအောက်ကိုကြားတဲ့စစ်ဘုတ်ချုပ် level အကုန်ဖမ်းတယ်အောက်တစ်ဆင့်အကုန်နေရာတွေဖယ်ပေးတယ်လက်ရှိရှိတဲ့စစ်ဘုတ်ချုပ်တွေလည်းလုံးဝလုတ်ပိုင်ခွင့်မရှိတဲ့နေရာမှာပဲထားတယ်အဲ့တော့လက်ရှိလုတ်ပိုင်ခွင့်ရှိတဲ့နေရာမှာဟိုးအောက်ကနော် senior junior အဆင့်တော့မဟုတ်ဘဲနဲ့ဟိုးအောက်ခြေအဆင့်ကိုဆွဲပြီးတော့အပေါ်တင်ပြီးတော့တူပင်းထဲမှာထားတယ်အဲ့တော့မင်းအောင်နိုင်ကအာနာယူတာသူ့ရဲ့အာနာကိုသူများလူ့မှာဆိုလို့မလုံတဲ့နဲ့အလုတ်ဇက်တုသားတွေစားနေတာတအူးနဲ့မဟုတ်တော့ဘူးအထက်ထက်ဖြစ်နေပြီဒါပေမဲ့ဒီပွဲကတော့တော်တော်ကြည့်ကောင်းမဲ့ပွဲပဲနော်နေဝင်းအောင်စုအင်းနေဝင်းလို့လုံးဝအမီကုတ်နေတယ်အမီကုတ်နေတာနော်နေရွက်ကုတ်ပြီးတော့မင်းအောင်နိုင်ခိုင်းသမျှကိုပေါင်းပြီးတော့မင်းအောင်နိုင်အာနာရရဲ့အတွက်နော်အောက်ခြေကနေလှုပ်ရှားနေလားဒီနှစ်ခုတစ်ခုပဲနော်ကျွန်တော်ဂျာတိယကတော့အင်းနေဝင်းဟာထိုင်းနိုင်ငံဘန်ကောက်ကိုရန်ပန်ညာကလာတတ်တယ်ဘန်ကောက်ကိုလာပြီးတော့ဒီနိုင်ငံရေးတဲ့ဆက်နွယ်တဲ့ကိစ္စတွေကိုတိတ်တဆိတ်လှုပ်ဆောင်နေတယ်လို့ဒီအတီမပြုတ်နိုင်တဲ့တည်င်းတွေကနေတတ်တည်ထားတာရှိတယ်ကျွန်တော်တို့ကိုယ်တိုင်လည်းဒီကိစ္စကိုထိုင်းမှာလိုက်စုံစမ်းနေတယ်အဲအတီပြုတ်ချက်တော့ဟိုတိတိကျကျတော့ခိုင်မာတဲ့ဟာမထွက်လာသေးဘူးနောက်တစ်ခုကဒီနေရွှေတွေးအောင်နေရွှေတွေးအောင်ဆိုရင်တစ်ချိန်ကအားလုံးသိပါတယ်ဟုတ်တယ်မလားနေရွှေတွေးအောင်ရဲ့ဖုန်းတော့ကဘလောက်ထိရှမ်းရှမ်းတောက်ခဲ့ရလဲဟုတ်တယ်မလားအဲ့လိုနေခဲ့တဲ့ကောင်လေရင်ကွင်းတော့ပိတ်ပြီးတော့ပြိုင်ကားမောင်းခဲ့တဲ့ကောင်ဒါပေမဲ့အခုတိုးရဲ့အဖေအရင်ခောက်ခောက်ကိုမင်းအောင်နိုင်ကဆွဲဖမ်းလိုက်ပြီသူဘာလုပ်မလဲဦးတန်းရွှေကြီးကရောတိုးရဲ့အာနာဆက်ကြသွားပြီလားရှင်းရှင်းပြောရရင်တော့ဦးတန်းရွှေတို့ဦးတင်းစိန်တို့စက်တပြင်းစစ်ဖို့ချုပ်တွေကဒါဦးတန်းရွှေကလက်ဝေခံနေပဲကောင်လုံးအဲ့တော့ဦးတန်းရွှေလက်ဝေခံအောက်မှာစစ်ဖို့ချုပ်တွေအများကြီးရှိတယ်ဒီစစ်ဖို့ချုပ်တွေရောမီထရိုဆရာတွေကိုတယောက်ပြီးတယောက်ဖြုတ်ထုတ်တက်လုပ်ပြီးတော့ဒီဇက်တူတာစားနေတဲ့ဒီတောင်းလိုက်တာမအလကိုကြည်ပြူနေတာလက်ခံမှလာလက်ရှိတောင်းလိုက်တာမအလရဲ့လုံပုံကင်ပုံစီမံပုံကုတ်ကဲပုံတွေအောင်တက်မှဘလောက်ထိအရာရောက်တယ်ဆုတ်ယုတ်လာတယ်တတက်ပြီးတက်ကုန်းနေပြီနော်စစ်တပ်ထောက်ခံတဲ့လူတွေအစညှို့ညင်လာပြီအဲ့တော့တစ်ဖက်မှဖြုတ်ထုတ်တက်လုပ်ပြီးတော့တစ်ဖက်မှစစ်တပ်ကိုကောင်းကောင်း train လုပ်နိုင်လို့ရှင်ရင်တော့သူ့ရဲ့အာနာကတည်ငြိမ်တည်ငြိမ်လိမ့်မယ်အခုဟာတစ်ဖက်မှာလဲစစ်တပ်ကမုံဆိုးမှစစ်တပ်မုံရင်းကစစ်တပ်ဖြစ်နေပြီเนาะအခုဆိုလဲရခိုင်မှာအမ်းမှာပါတော့မယ်ကုန်းနေပြီတီတီလေးပဲတော့လဲပါတော့မယ်ဒီတင်းတည်းကြားပြီစိုးအောင်လုပ်နေရပြီကုန်းနေပြီเนาะတင်းတော်ကြောင့်နှစ်ခုစစ်စစ်ရင်းနဲ့တိန်းထားတဲ့တပ်စခန်းပေါင်းနေပုတ်တာပတ်စာလိုက်နေပြီအခုတခါတောင်ပိုင်းတိုင်းမှာလဲထပ်သိမ်းရထိတယ်အဲ့တော့နေရန်အနှက်မှာเนาะစစ်တပ်ကအလဲလဲအကွဲကွဲနဲ့เนาะငှက်ကြီးတောင်ဓာကြီးဆွဲဝါလိုက်နှစ်ဖူးကွဲပြီးထွက်လာလိုက်ဆိုတော့အဆင့်တက်ကိုပိုနေပြီစုပ်ပြတ်တက်နေတဲ့အဆင့်ကိုရောက်နေပြီเนาะအဲ့တော့စစ်တပ်ဒီလက်ရှိတပ်မတော် training နေတဲ့ဘက်မှာလဲဘာမှတုံးစားမရအောင်စုပ်ပြတ်တက်နေတယ်ဒါပေမဲ့တစ်ဖက်မှာရောလက်ရှိစစ်ဗိုလ်ချုပ်အထူးသဖြင့်ဇက်တူဓာတွေဘက်မှာတယောက်နဲ့တယောက်နှွေးထွေးစွာလုံခြုံစွာသူအာဏာကိုယူထားပြီးစောက်ရှောက်မှုပြုလားမေးပြန်တော့လဲလုံးဝမပြုတ်တဲ့ပြင်ဇက်တူဓာစားနေတယ်အခုဆိုရင်မစားကောင်းတဲ့အဒီကိုပါမင်းအောင်လိုက်ထစားတဲ့အခြေရောက်နေအဲ့တော့ဒီလိုမျိုးပောက်ပန်း40လုံနေတဲ့ကောင်အာနာရဝါမှာလာအားလုံးတိပဲဖြစ်တယ်အာနာမတိန်ငင်ကစံသေးတိတ်3000ကျော်အခုအာနာတိန်ပြီးတော့အခုဆိုရင်တိန်ကျော်သွားပြီလာမဲ့မို့အဲ့ဒီပတ်စံတသိန်းရှိတောင်စံဝယ်စားလို့မရတဲ့အနေအထားဖြစ်လာနိုင်တယ်တော့ဟုတ်တယ်ဒါကြောင့်မလို့ဒီဘက်မှာရှိတဲ့ညီကိုမောင်တို့အနေနဲ့ကိုမိဘညီကိုမောင်တို့တွေခေါ်ထားလို့ရရင်ခေါ်ထားတော့မရနိုင်ဘူးဆိုလေစံဝင်းစာ၄လောက်ကိုဒီတွေမှာမဖြစ်မနေဝယ်ထည့်ပေးကြပါစံရှိလို့ရှိရင်နောက်ဆုံးထမင်းပြုတ်တောက်လို့ရတယ်ကျိန်းနေတယ်ဒါကျွန်တော်တကယ်ပြောတာပါเนาะမယုံမရှိနဲ့တဖြည်းဖြည်းနဲ့ပို့ဆိုးလာမှာ
အတော့တိုင်းပြည်ကတဖြည်းဖြည်းနဲ့စုပ်ပြတ်တတ်သွားပြီးမင်းအောင်နိုင်ရတော့ရက်မလားမရက်ဘူးဒါဆိုမင်းအောင်နိုင်မရက်ရင်တစ်ဖက်ကပြည်သူဘက်ကရက်မလားရက်เสียလားပြည်သူစားတဲ့ပြဿနာလည်းမဟုတ်ဘူးလေဒီချိန်မှရက်တော့ဘာထူးမို့လို့ဒီချိန်မှရက်မယ်ဆိုရင်အစတည်းကမလုပ်နိုင်တာအကောင်းဆုံးပေါ့ပြည်သူကတော့စော်တီပဲအဆုံးထိသွားမှာနော်ဘလောက်ပဲထိနေအဲ့တော့အဲ့ဒီဂျားထဲမှာဘူမတိပါမတိတော်လန်ကြီးကိုပုတ်ခတ်လာတဲ့အောက်တန်းသားတွေပါဇက်ပိတ်နေဖို့တော့လိုအပ်တယ်လုံနေကြရတာတစ်ခါတည်းကြလို့ရှိရင်တော်နိုင်ရငါတို့ပဲတက်ဆိုင်တာလားသူတို့လည်းမဆိုင်ဘူးလေတွေးမိကိုတော့ကြောင်းတယ်ဟမ်တခါနဲ့မင်းတို့ကတော်နိုင်ရပဲမင်းတို့ပြောနေတဲ့နိုင်ငံမှာအဲတပည့်ဟာလည်းရှိ ਉ မှာမတိလို့ရှိရင်တော်နိုင်ရကိုနေပဲဆိုင်တာသူတို့လည်းမဆိုင်ဘူးပေါ့ဟမ်ဘလောက်ဆောက်တဲ့နာဖို့ကောင်းလဲစဉ်းစားကြည့်ရင်တော်နိုင်လုံနေတဲ့ဒူတွေအားလုံးဟာနံပါတ်1အတက်ခံတာကိုစွန့်လာတယ်အဲ့ဒါလို့လွယ်လွယ်လေးပြောလိုက်တဲ့လူခန္ဓာအတက်ခံတာမပြောနဲ့ကိုလုံနေတဲ့စီးပွားတော့စွန့်ထားတဲ့ကောင်တွေမဟုတ်ဘူးနော်ဒါကြောင့်မို့လို့စကားတခုပြောတော့မယ်ဆိုရင်ကိုချင်းစာတရားထားပြီးပြောကြပါနိုင်ငံရေးလောက်တဲ့เนาะလူတွေမှန်တယ်များလက်ရှိတော်နိုင်ရေးလောက်နေတဲ့လူတွေမှန်တယ်များကအသက်ခံတာကိုစွန့်ထားရတယ်စီးပွားဥစ္စာလောက်ကိုထည့်မပြောနဲ့ဘယ်ချိန်ပင်မှမတည်ဘူးဘယ်ချိန်ဖန်ကတိမှမတည်ဘူးအဲ့လိုလုံနိုင်တာအဲ့တော့တော်နိုင်ရေးလောက်နေတဲ့လူတယောက်ကိုဝေဖန်မယ်ဆိုရင်ငါတုလိုမျိုးအသက်စွန့်ထားပြီးပြီလားစွန့်ထားပြီးပြီဆိုရင်တော့စွန့်ထားတဲ့လူချင်း level ဆိုရင်တော့ဝေဖန်လိုက်အကြောင်းဟုတ်ကိုကြည့်တော့အသက်ဆုံးဖို့မပြောနဲ့နော်ရနေတဲ့ဝင်ငွေ4000မှပြက်မှာစိုးတယ်ကြောက်မှာစိုးတယ်အသက်အန္တရာယ်ကစွန့်ပြီးတော့လုံနေတဲ့လူပြောက်ကိုမင်းတို့ကနိုင်ငံရေးစကားပဲပြောတယ်ဘာဖြစ်လဲညာဖြစ်ဆုံးအဲ့ဒါအောက်တန်းကြာအကြီးတယ်ဗျအတိညာမဲ့အကြီးတယ်နော်ဒါကြောင့်မလို့နိုင်ငံရေးကတဖြည်းဖြည်းနဲ့ပို့ပြီးတော့ရေချင်မြင့်လာပြီးရင်းသင်းထားတဲ့လုံနေတဲ့ဒူတီကလည်းခံစားချက်တွေပို့ပြင်းထန်လာပြီနော်ပို့ပြင်းထန်လာပြီနော်အဲ့တော့အနေစားတက်ကြဖို့အရေးကြီးတဲ့အချိန်တအားရောက်နေပြီအနေစားမတက်တဲ့လူကညက်သွားမှာပဲတော့ဒီကလာပို့ဆိုးတယ်နှစ်ဖက်ကအပြိုင်ဆိုင်ပြင်းထန်လာပြီတာတစ်ဖက်ကလူတွေကလည်းတဲခံမထိုင်နိုင်တော့ဘူးသူတို့လည်းအနေစင်းရဲ့အစားစင်းရဲ့ဘွားတွေရင်းပြီးနေလာလာနှစ်ကြာလာပြီသူတို့စီးပွားရေးတစ်ခုမှမပါဘူးတော်တဲ့က PDF ကလေးတွေနော်မြို့ပေါ်မှာ UG လုံးတဲ့ကလေးတွေသူတို့တွေစွန့်သားပြီးလှုပ်လာတာသူတို့ကြိုးစည်းဝါးမဟုတ်ဘူးလေဟုတ်တယ်မလားအဲ့တော့သူတို့လည်းမခံစားနိုင်တော့ဘူးကြာလာတော့တဖက်မှာမင်းအောင်နိုင်အနေနဲ့ကလည်းစုပ်ပြတ်တက်လာပြီ။သူကလည်းအဆုံးစွန်ထိမိုက်တော့။အဲ့ဒီနှစ်ခုကြားမှာ level ဆိုင်တဲ့နေရာမှာအနေအစားမတက်တဲ့သူကတော့အရေးကြီးပြတ်ပါမယ်။နော်။ဒါကြောင့်မို့လို့ဒီ video file လေးမှာပြောချင်တာကိုယ့်ဘက်ကလူတွေအနေနဲ့နိုင်ငံရေးဆိုတာအားလုံးနဲ့တက်ဆိုင်ပါတယ်။နော်။စီးပွားရေးဘယ်အချိန်ဖြစ်ဖြစ်ပြန်ရှာလို့ရတယ်။နော်။အဲ့တော့နောက်တစ်ခုကဒီမင်းအောင်နိုင်ကိုအားပေးထောက်ခံတဲ့လူတွေအနေနဲ့စဉ်းစားကြပါတော့တိုင်းပြည်ခက်မြန်မြန်ဒီနုံထဲကလွတ်ဖို့အတွက်ကခမားတို့တွေပါအတိတရားရလိုက်မယ်ဒီကောင်ကငါတို့လက်မခံသေးတဲ့အကောင်တို့တဘောပေါက်လိုက်ပြီးတော့เนาะအချင်းချင်းပြန်ပြီးတော့သူတို့လှည့်လိုက်တာနဲ့တိုင်းပြည်အနေထားတစ်ခုကိုချက်ချင်းရောက်သွားမှာเนาะဒါဟုတ်တော့မျောလင့်တယ်เนาะဘာဖြစ်လို့လဲကိုတိုင်းပြည်ကိုနာမှာအရန်ဆိုးလို့ပါမျောလင့်တယ်စစ်ပေါ်ချုပ်အချင်းချင်းမင်းအောင်နိုင်ကမင်းစောက်တော့ပကြတဲ့ကောင်မင်းဒိုးပြီးတော့ဟဲ့အောင်လားဝက်ကလေးဂုတ်ကဆွဲပြီးတော့နောက်တစ်ယောက်တက်လာပြီးတော့အေးစစ်တပ်ကစစ်တပ်နေရာနေမယ်စစ်တန်းလျားမှာနေမယ်တိုင်းပြည်ကိုပြည်သူရတာဆက်အုပ်ချုပ်ပါเนาะအုပ်ချုပ်ရေးဘိုင်းကိုစစ်တပ်ဝင်မချုပ်ပါဘူးဆိုတော့ပုံစံမျိုးလောက်ပေးမဲ့စစ်ပေါ်ချုပ်တွေကိုတကယ်မျောလင့်တယ်ဘာဖြစ်လို့လဲတိုင်းပြည်ကိုချစ်လို့ဒီတိုင်းပြည်နဲ့ပြည်သူဆက်ပြီးတော့မနစ်သေးခြင်းတော့နဲ့စိတ်နဲ့လိုချင်တာเนาะဒါဆိုရင်တော်လိုင်းရအကုန်ပြီးပြီပြီလာမယ့်ငိုငတ်မလားကိစ္စမရှိဘူးငါတို့မြန်မာပြည်သားတွေငတ်နေတယ်ဟဲ့မင်းတို့ဘယ်နိုင်ငံစာနာရိတ်ကပို့မယ်လူရက်လူပြီးတော့ပို့မယ်နိုင်ငံတွေပေါ်လာလိမ့်မယ်အဲ့ဒီတိုင်းပြည်သားပြည်သူလက်ထက်အာဏာရောက်သွားကြည့်နော်ဒါကြောင့်မလို့အခုမင်းအောင်နိုင်လုံနေတဲ့အရာတော့တဖြည်းဖြည်းနဲ့မိုက်ယူရဲဆန်လာတာမင်းတို့ကိုနိုင်တယ်တိပြီးငါတို့ကိုနိုင်တယ်တိပြီးငါတို့ကတော့ပွဲကြည့်ပြည့်တဲ့ဖြစ်နေဟောတော့ငါစခန်းလေးတစ်ခုတင်းလိုက်ပြည်သူကအားပေးလိုက်ပြီးရင်မင်းတို့အချင်းချင်းဘာဖြစ်မလဲကြီးလိုက်အနေထားဖြစ်နေနော်ပြည်သူကစင်ပေါ်ရောက်နေပြီဒါပါပဲကဲဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်သုံးသက်ချက်တွေအရင်ကောင်းပါလေအဲ့တော့နောက်နှစ်မှာဒီမိုးရင်းကာလမှာခက်ခဲနိုင်တဲ့အခြေအနေလေးသုံးထားတာတွေ့ရပါဘူးเนาะအဲ့တော့တော်လိုင်းရေးမြေမြပြီးသွားတယ်ဆိုရင်တော့ဒီခက်ခဲတဲ့ဟာတွေအားလုံးကလည်းတကယ်စစ်မှန်တဲ့ခေါင်းဆောင်တွေတက်လာတယ်ဆိုရင်တော့နိုင်ငံတကာလည်းထောက်ပံ့ဖို့အများကြီးရှိပါတယ်เนาะတဲစုငင်းတို့ရဲ့ဒီပွဲကရက်ကတော်တော်ကြီးကြီးတာဗောနော်ခုဆို new face ဒီမှာဆိုရင်သူတို့ရဲ့ကိစ္စတွေပဲတက်တက်လာတယ်ဗောနော်အဲ့ဒီအကြောင်းကိုကျွန်ဝင်းကိုယ်တိုင်ကဗာပြောထားလို့ဆိုချက်နှားတော့ကြီးတာเนาะဒီပြောချင်တာဗောနော်ဟိုတဲတဲလေးဗောပြောရလဲအနာပါလေထပ်ပါတော့တဲစုငင်းဗောနော်တဲစုငယ်ကမနေ့ကမစ်ပြိုင်တဲ့အခါမှာမစ်ဂရမ်ပြိုင်တဲ့အခါမှာညှော်လင့်ချက်ကြီးလွန်းတဲ့အခါနာကျင်စရာဖြစ်ရတယ်ဒီသဘောပဲသူညှော်လင့်ချက်အရင်ကြီးသွားတာကြီးတဲ့အခါကနာကျင်စရာဖြစ်သွားတယ်ဒီသဘောပဲဆိုတော့သူ့ကိုအားလုံးကမြန်မာပြည်မှာရှိတဲ့ပြည်သူလူထုတော်တော်များကအများစုက
wine won't talk and be low what that there is yam is it ham you do it when I'm do it low what crowns only do it low what so yeah well I do you want it hello now so top five yeah well I'm eating out of the little job is you all are argument I'll be get top three of that I'll be got it I'm a kitchen or that is who we're so good that is who we are in general that is who don't you like a car second run I want first run second run at you later come on to never be like that's when you know my boy तू तो डॉली आ आते हैं द्वारे तू म्योले था आराम होगू तू नहीं तो ना सुबह होए फर्स्ट रना अलाउ या मेरे तू नहीं तो तू फर्स्ट रना रोप्शन में तू मैं था बंपोरे नहीं तो फर्स्ट रना क्यों मेरे तू मैं था बंपोरे ना मैं तू अलो में क्यों सेकंड रना क्यों द्वारे खा जाता तू ये ना मा� Poro, Simon Picharovia, Chibio, Mania Poy, soon a polo yaina, no abidu Romia, Simon Picharovia, that's in Jenny Pate. Ario, Arima, who sukes are in the PV, Simon Pichar in the PV. Emma, two jarry chasing lady, Sepchit, Palazro, Ucomalia, Simon Senareca, do Simon one every to Nay Channing, Simon Senarecama, do it National Rider, do comma that of second run up to the crown you, allow you, the lady, Chadio Pilate. Piro do Yabamatit or Faison one life in your chinima, Aloja deem. ဒီပြိုင်ပွဲကနေသူတို့အပြင်းနှုတ်ထွက်မဲ့သဘောမျိုးသူပြောတယ်ပြောမြန်မာပြည်နောက်တော့မရောမပါတော့ဆိုတော့သူကပြောတယ်ပြီးတော့ဟိုစိတ်ခံစားချက်အရောက်သူ့ရဲ့ခံစားချက်တွေပေါက်ကွဲထွက်ပြီးပြောတာပဲမတွေ့ရဘူးအဲ့ချိန်မှာတဲဆူငင်းရလဲပို့ဆိုးသားကြီးပေါ့ဗျာသူ့ရဲ့ဆရာတော်တို့ဖြစ်သူလည်းသူဖြစ်ပြီးပြီးတော့လုံးဝသူ့ကိုထမ်းအောင်ထုတ်ရတဲ့အဖြစ်ဖြစ်သွားတယ်လမ်းတော်မလျှောက်ချင်
ညာဘုရားဆက်အကုန်လုံးကိုကိုလုံးချာချတာဆိုတော့ကျွန်တော်တို့မြန်မာတွေရဲ့အဲ့ဒါအားလုံးကြည့်ပြီးတော့ကျွန်တော်တို့မြန်မာတွေကကိုယ့်ကိုနိုင်သွားပြီဟုတ်သွားပြီလို့ငါကွလို့အားလုံးကြွေးကြော်လိုက်ကြတယ်ဒါပေမဲ့အဲ့ဒါရဲ့အခြားတစ်ဖက်ကစိုးကျူးကဘာဖြစ်သွားလဲဆိုတော့အခုမြင်ဆိုင်နေရပြီဘာလဲဆိုတော့မြန်မာနိုင်ငံဆိုတာနဲ့သူများကြည့်ပြီမောင်ရဲ့ follower အားကိုးနဲ့အနိုင်ကျင့်တဲ့လူတွေပဲတိကျတာလူအင်အားအုပ်နဲ့လူအုပ်တောင်းလို့ရှိရင်တို့လူမှာအမှန်တို့လူကိုကျွန်တော်တို့ဗျာပြိုင်ပွဲတွေမှာရှုံးနိုင်တယ်ကိုကအတော်ဆုံးကြိုးစားထားလဲရှုံးနိုင်တယ်နော်ကျွန်တော်တို့လူဘဝမှာဖြတ်တန်းမှုမှာကျွန်တော်တို့ကလေးဘဝအစဖြတ်တန်းတယ်ကြောင်းတယ်ကြောင်းတယ်ကြောင်းနေမှာပထမဆုံးမရလို့ဒုတိယဆုံးရတဲ့လူကသူ့ဘဝကြီးပြတ်သွားတာဒါမို့ပုံမှန်ထိုးနေရဆိုရင်ကိုကအချက်ကွဲနေတာကိုမသိတခါကျကိုလုံနေတာဟုတ်တယ်လို့ထင်နေမယ်ကိုအချက်ကွဲနေတာတစ်ချက်ပြောရင်တခွန်းသွင်းတဲ့အချက်ကွဲတွေနှခွန်းသွင်းအချက်ကွဲဖြစ်တာအခုမြန်မာပြည်ချက်ကွဲသွားတာဗျာနိုင်ငံတကာတိုင်းမှာအခုထိုင်းတိုင်းမှာစပြောပြီထိုင်းကရင်းနှီးတဲ့စုညင်းညံသဘောချတာအခုစပြောပြီတဲ့စုညင်းကိုပြောချင်တာမဟုတ်ဘူးနော်တဲ့စုညင်းမှာသွားထိတာခင်ဗျားတို့ဒီဘက်ကမြန်မာတွေတုံ့ပြန်မှုကတဲ့စုညင်းကိုသွားထိတယ် follower တွေဝိုင်းဖြုတ်တယ် report ဝိုင်းထုတ်တယ်စသဖြင့်ဝိုင်းပြီးတော့ user နဲ့တိုင်းသွားဆဲတယ်လို့ဆုံးပြောတယ်အဲ့မှာအာဒါမတရားမမြတ်တာဘာညာဟုတ်ပဲဘလို့ဖြစ်ဖြစ်ကိုဘက်ကတရားမျှတာဆိုပဲရှုံချုံတရားမမျှတာဆိုပဲရှုံချုံကိုကအကောင်းဆုံးစူးစမ်းပြီးရှုံသွားခဲ့တာကိုတဲ့စုညင်းကအကောင်းဆုံးတုံ့ပြန်စင်ပေါ်မှာအကောင်းဆုံးသူမျက်နှာမပြတ်အောင်တုံ့ပြန်နိုင်ခဲ့တယ်အားလုံးပြီးသွားတော့မှသူငိုတယ်အဲ့မဲ့အဲ့ရနောက်မှာရိုက်တဲ့ video file ကို national writer လုပ်တဲ့လုပ်ရတယ်အဲ့အကုန်လုံးကကျတော့ live မှာပေါ်လို့ရကြအောင်အဲ့မှာတွားအောင်꿰သွားတာပြီးတော့မြန်မာတို့ပြတုံ့ပြန်ချက်တွေ꿰သွားတာအဲ့မှာအခုအရှက်တကွဲဖြစ်လာပြီပေါ့နော်အခုမြန်မာတွေကဒီလိုဗီဇရှိတာလားဖြစ်လာပြီဆိုတော့မြန်မာတွေဒီလိုဗီဇအဲ့တဲစုညင်ကတော့ဒီလိုဗီဇမရှိဘူးလားဆိုတော့မလို့နေထိုင်နေဦးခလီမာတွေကနာမည်ပုံရိပ်ကိုဆွဲချခံရတာဒါကြောင့်တချို့ကိစ္စတွေကကျွန်တော်တို့ကချစ်လွန်မုန်းလွန်းရင်လည်းမကောင်းပါဘူးနော်အရန်ချလုံးပြီးတော့အရန်ကိုတခါတစလို့ဆောင်ကလုံးလုံးရင်လည်းမကောင်းပါဘူး။ဒါလေးလေနည်းနည်းလေးသတိထားဆင်ကြဖို့တင့်တယ်။အခုအိန္ဒိယမစ်ကဒီစုနဲ့မတတ်ပါဘူးလို့ကျွန်တော်တို့ဘလောက်ပြောပြောသူစုကရသွားပြီ။ဘောလုံးဘောတော့ပြောမယ်ဆိုရင်ဒီကောကလူကျုံဘောကိုပေးလိုက်တာပါလို့ပြောရမယ်။ပွဲရဆုံးဖြတ်ထွက်သွားပြီ။အဲ့ချိန်တိုင်းကျွန်တော်တို့ကဟင်ငါတို့ကတတရရခဲ့ပြီမယ်ပြန်ကြည့်လိုက်။ပြုံးပြုံးလေးနေတိုင်းပြုံးပြုံးလေးနေပြ။ငါတို့တတရရခဲ့တယ်ဘာဖြစ်လဲဟဲ့။ငါတို့တတရရတာကပထမယူရတဲ့လူတစ်ချက်ငါတို့ပိုတော်လားမတော်လားမင်းတို့တစ်ကဘာလုံးသိတယ်နော်။အဲ့လိုမျိုးမျက်နှာပေးနဲ့ပြုံးပြုံးပြုံးပြနေရမှာပြုံးပြနေပြီ။ကဲဒီနေရာမှာပေါ့နော်ဒီလောက်ပါပဲနော်ကျွန်တော်ကထပ်ပြီးတော့ဖြည့်ပြောချင်တာဗာလဲဆိုတော့ကျော်မင်းမင်းကဟုတ်တယ်လို့လည်းပြောတဲ့ဟာပေါ့နော်အခုဆိုရင်ဒါကတော့ဒီတဲတဲစုငင်ရဲ့ဒီ Miss Grand နဲ့ပတ်သက်ပြီးပြောတဲ့ဟာပေါ့နော်အမှန်စစ်ကောင်စီရတယ်အဲ့လိုပေါ့အရှုံးကိုလက်ခံလိုက်လေနော် LD ရွေးကောက်ပွဲတုန်းကတို့မဲနဲ့အပြတ်သက်ရှုံးခဲ့တာတို့ရှုံးနေတာဟုတ်ရေးပြုံးပြုံးလေးဝင်ခံလိုက်လေနော်ဒါအမှန်ဆိုရင်ဒါကတို့လည်းသိပြီးသားပေါ့နော်ဒီလိုဝင်ခံလိုက်လေဆိုရင်ဒီလိုပွဲတွေဖြစ်လာစရာအကြောင်းမရှိဘူးနော်ဒီလိုစစ်ပွဲတွေဖြစ်လာစရာအကြောင်းမရှိဘူးအာဏာသိမ်းမှုတွေဖြစ်လာစရာအကြောင်းမရှိတော့
ခုသူတို့လည်းဒီလို mix grand နဲ့ပြန်ပွဲအလားတူပေါ့နော်ဒါကသူတို့ရဲ့ပုံစံသူတို့ရဲ့ဇယိုက်အတိုင်းပဲဖြစ်ပါတယ်နော်အဲ့တော့သူတို့လည်းရှုံးကိုလက်မခံချင်လို့ဒီလောက်အထိတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်နော်အဲ့တော့ဒါကတော့ mix grand ကတော့ဒါကသူပြောတာပေါ့နော်ကျွန်တော်တို့ဒီဥစ္စာနဲ့ပတ်သက်ပြီးတော့သူတို့ရဲ့စိတ်နေစိတ်ထားကိုသူဝေဖန်သလိုပဲအဲ့ဒီစိတ်နေစိတ်ထားကိုဒီနိုင်ငံရေးမှာလည်းသူတို့ဒီလိုမျိုးတွေကောင်းကောင်းဝင်းယူနိုင်နေဆိုရင်တော့ဒီလိုမျိုးတိုက်ပွဲကြီးတွေဖြစ်လာပြီးတော့ပြည်သူတွေဒုက္ခရောက်ရဖြစ်မျိုးတွေရှောင်ရှားနိုင်မယ်ဆိုတော့ကိုအဲသူ့ပြီးတော့လည်းတိတိပြောကြရင်လည်းဒီဗီဒီယိုကိုဆုံးသက်လို့ပါတယ်နော်ဟုတ်ကဲ့အစားဆုံးကြည့်ရတဲ့သူရောက်စတဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ